အခုတိဆုံမဲ့တေးတန်ရှင်ကတော့နွယ်နွယ်အောင်ဝင်ဖြစ်ပါတယ်ရှင်ဒီဆိုမဲ့တခြင်းကိုသူဆန္ဒအရာသူကိုယ်တိုင်ပဲကြင်ညာတော့ပါလိမ့်မယ်ရှင်ရွှေပွဲလာအပရိသတ်များရှင်ကျမရဲ့ကိုယ်ပိုင်ခံစားချက်နဲ့ပတ်သက်တဲ့ဒီတခြင်းလေးတစ်ပုဒ်နဲ့ဒီဆိုခွင့်ပြုစေချင်ပါတယ်ဒီတခြင်းလေးနဲ့ဆက်နွယ်နေတဲ့ကျမမိသားစုဝင်တွေကတယောက်ယောက်များဒီပွဲထဲမှာရှိခဲ့လို့ရှိရင်ကျမနဲ့အမြန်ဆုံးလာရောက်ဆက်သွယ်ပါလို့မေတ္တာရက်ခံအပ်ပါတယ်ရှင်
没有的地方来找妹妹，没有的没有把路撇下来。没有你，他那都没有，没人来想你啊，对吧？可怜的妹妹。没来哩，没有地方，没把就在村里来想你啊，姑妈会对着人没？我姑娘，我姑娘都没。没来，没注意呗，没来，没玩呢。没来，没过来哩。我来了，我打了我的米，没我打了我的米。我玩的肉呢？拉萨大道，苏州那里奥米，俺那马里伊玛奥拉。爸爸没出来嘞，我没别的搞不啦。都是你把我不提家务了，哎嘞，我都是不提家务来搞嘛嘞。我路长着的苦，亏有这么多我那不话，我都是过来，路来搞嘛，我就下国家下来没。我想都是工业大家来没，我想都是工业大家下来没。